မင်္ဂလာပါခင်ဗျာ2022ခုနှစ်ဒီဇင်ဘာလ20ရက်နေ့အတွက်မိုးလေဝသနဲ့ဇလာပေတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာပေတာညွှန်ကြားမှုစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာတနင်္လာနေ့ဒေသကြီးမှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်အောင်4ဒီဂရီဆယ်စီယံနဲ့ရှင်းပြီးနေရန်ကုန်တိုင်းဒေသကြီးနဲ့ချမ်းပြည်နယ်ရှိပိုင်းတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့အောင်1ဒီဂရီဆယ်စီယံရောင်းနေခဲ့ပြီးသကိုင်းဒေသကြီးထပ်ပိုင်းအေရော်ဒိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆယ်စီယံကချင်ပြည်နယ်သကိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ချမ်းပြည်နယ်တောင်ပိုင်းတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယံမှ4ဒီဂရီဆယ်စီယံအထိနဲ့မန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆယ်စီယံမှ6ဒီဂရီဆယ်စီယံအထိပိုခဲ့ကချမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချိန်အခြေအနေများမှာဟာခါမြို့မှာ2ဒီဂရီဆယ်စီယံနမ်ဆန်မြို့နဲ့တီးတိမ်မြို့တို့မှာ6ဒီဂရီဆယ်စီယံစီနဲ့ပူတာအုံမြို့ကျိုင်းတုံမြို့မိုင်းယံမြို့နဲ့ဖလန်းမြို့တို့မှာ7ဒီဂရီဆယ်စီယံစီတို့ဖြစ်ကြပါတယ်မှတ်သားဖွယ်ရာမိုးအေချိန်များမှာတန်တွဲမြို့မှာ1တတမ4နှစ်လမ်းမှာပုံနာကျွန်းမြို့မှာ3ညတတမ2ရှစ်လမ်းမှာနဲ့မြကြီးနားမြို့နဲ့စစ်တွေမြို့တို့မှာ3ညတတမ1နှစ်လမ်းမှာစီတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့တဲ့တနအိုက်ခွဲချိန်မိုးလေဝသကြိုးလူမှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်ထူထပ်နေပြီကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်အလဲပိုင်းတို့မှာတိမ်ရနှဲငယ်ဖြစ်တော်နေကကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတိမ်ကင်းစင်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာတိမ်ကင်းစင်သလားရှိနေပြီကြံဒေသတွေမှာတိမ်ရနှဲငယ်မှာတိမ်ရတင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မြပြည်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မှာဒီပေါ်မှာတော်တန်ထုတ်ဆင်းလာတဲ့လေပြင်းရမြပေါင်တန်းဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန် 7:30 နာရီချိန်တိုင်းထွားချက်များအရမင်္ဂလာပင်လယ်ော်တောင်ပိုင်းနဲ့ရင်းနှီးဆက်စပ်လျက်ရှိတဲ့အီကွေတာနီအိန္ဒိယတမုတ်တရားရှေ့ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းရနဲ့ရုံဟာဆက်လက်တည်ရှိနေပါတယ်မင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်ထူထပ်နေပြီကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်အလဲပိုင်းတို့မှာတိမ်ရနှဲငယ်ဖြစ်တော်နေကကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ော်တို့မှာအများအပြင်းတာယာနေပါတယ်မြမပင်လယ်ပြင်မှာမြဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရီကောင်းတဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံအရှိတ်ဘက်မှလေပြင်းများတိုက်ခတ်ပြီးလှိုင်းတင့်တင့်မှလှိုင်းကြီးနိုင်ပါတယ်အရှိဘမလေပြင်းများတိုက်ခတ်စဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လေပြင်းမှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြေမှာမြဝကျွန်းပေါ်မုတ်တမခွေမုံတနင်္သာရီကောင်းလွန်တချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ9ပေမှ9ပေခန့်နဲ့ရခိုင်ကောင်းလွန်တချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ4ပေမှ6ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်အထိခန့်မှန်းချက်များအနေနဲ့ရတော့ချမ်းပြည်နယ်တောင်ပိုင်းမှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးချမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပြီးချင်းပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည့်ရတင့်တင့်ဖြစ်တော်မှာမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်ဒိုင်းနေတာကြီးနေပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလပိတာခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
Di video ni ni dua itu eh, mana jenis ni di Moli Wada jenis kemaja ma, tiada tiada perlu mami, ni zaman bujai ma, sekolah degree sesi ya, cawasa caw degree Fahrenheit ni, ni zaman bujai ma, tungsa degree sesi ya, sesa sesi degree Fahrenheit sini mari, yang kami ni ni dua itu eh, mana jenis ni di Moli Wada jenis kemaja ma le, tiada tiada perlu mami, ni zaman bujai ma le, sekolah degree sesi ya, cawasa caw degree Fahrenheit ni. Amiazon bujai malay, tungsa de degree sesi ya, sesa sesi degree Fahrenheit sini malay. Anda lihat ni dua itu, mana jenis ni di Moli Wada sini kemaja malay, tiada tiada perlu mami. Amiazon bujai malay, sekolah degree sesi ya, cawasa caw degree Fahrenheit ni. Amiazon bujai malay, tungsa de degree sesi ya, sesa sesi degree Fahrenheit sini malay. Nampak ni dua kemaja ni ni aro. Sekarang ni dah ji, malay dah ni dah ji, makui dah ni dah ji. Siang bini ni, siang bini ni rumah, ni abu je mian, ane ngeh yone ni mana? Ntar nasan aku ni, di zamala aduin pebonai ni, lani ni aje ni dren. Iku dah ni si, abu bain pasi bain demo dia ye, penle mian abu je abu je ni, ledu bi se mian ma, ane ngeh ma, ane ngeh si ni, lani ni aje ni do yau si ni wale. Mungkin naga muli wadah tanam ya ye, incha bongzan biu mori mian kemana je ya? Di zaman lalu aduin, ane ngeh ma, ane ngeh si le, lani ni aja ma, selat di sini ni lo kemana ya wale? Lani ni aja siapa? Pasi bain demo dia ma, pi bole, pi sen pi dole, asoba lani ni aja siapa? Ajo daya muma, jibu ya apa? Asyiba mali wilam ya tak kacih. Kabeli bilai bilai, pinggala bilai orang ma, lipi ane jauh mia, pomo pi bola naji ne. Tida cuma, ya bujai mia yone naji, sare, jari rupi sen mia pi boli si bare. Lain ni apa bermu ne pada deh cini mia, acah ini lebih ni, selat top yang bidom ma pi bare. Aku deh mia kira aro, tiga ni mulai ni naji ini top yang ne, buli bodan ne selat bija adri mia we pi bare. Kusai ne pia, jam ma chana jawa zik mia.